ဒီနေ့မှာပြန်လဲတွေ့ဆုံရတဲ့အတွက်ကြောင့်ကျေးဇူးတင်ပါတယ်။ဒီနေ့ဒီကိုအားဖြင့်ကျမ်းမာပြီးစိတ်အားဖြင့်ချမ်းသာနိုင်ပါစေ။ဒီနေ့တင်တို့ရဲ့တနစ်ဒါလုံးငမ်းမာလဲပျော်ရွှင်စွာအောင်မြင်မှုရရန်ဖရာတင်တို့ကိုကောင်းချီးချပါစေ။ဒီနေ့မှာဖရာဤအတန်တော်ကိုမှတ်မိခြင်းဆိုတဲ့ကောင်းစဉ်နဲ့ကျွန်တော်အားပေးတိုက်တွန်းလိုတယ်။အဒီကကြမ်းချက်ကို ယေရမိအနာဂတ်ကြံခံရေး37ငယ်3မှာတွေ့နိုင်ပါတယ်။အတူတကွာဖရာအောင်။ဒါဝိယဖျားမိန်တော်မူဒီကငါ့ကိုခေါ်လို့ငါထူးမီကြီးတော်အရာတင်မသိနိုင်အောင်နဲ့နဲတော်အရာတို့ကိုငါပြမည်။ဖရာဂတိတော်အတိုင်းကျွန်တော်တို့ဖရာကိုခေါ်တဲ့ခါတိုင်းအထူးခံနိုင်ဖို့ရန်တင်တော်အလုံးကိုဖပြကောင်းကြီးချပေးပါစေ။ ဖရာအနေနဲ့ကျွန်တော်တို့တူးစီအပေါ်မှာအကြံစီရှိတယ်ဆိုတာတွေ့ရ။အဲ့တော့ကြောင့်ကျွန်တော်တို့တူးစီအနေနဲ့ဖရာကျွန်တော်တို့ကိုဘာဖြစ်စေခြင်းလဲဆိုတာသိရှိဖို့အရေးကြီးတယ်။အဲ့တော့ကြောင့်ကျွန်တော်တို့အနေနဲ့ဖရာဖြစ်စေခြင်းတဲ့အရာကိုသိရှိဖို့ရန်ဖရာနဲ့ဆက်သွယ်မှုရှိဖို့အချိန်ယူဖို့အရေးကြီးတယ်။ဤကဲ့သို့အချိန်ယူတဲ့အခါဖရာအနေနဲ့ကျွန်တော်တို့ကိုစကားပြောပြီးတော့ဟိုကျွန
လည်းကျွန်တော်တို့ကိုစကားပြောနိုင်တယ်ဆိုတာတွေ့ရအဲ့အတွက်ကြောင့်ဒီနေ့မှာကျွန်တော်တို့ကိုစကားပြောတာဖရားလားစာတန်လားဆိုတာကျွန်တော်တို့ခွဲခြားနိုင်ဖို့ဖရားအနေနဲ့ကျွန်တော်တို့ကိုစကားပြောတဲ့အခါမှာကျွန်တော်တို့ကိုတခုခုခိုင်းလိုက်မယ်ခိုင်းတဲ့အခါမှာလည်းကျွန်တော်တို့ရဲ့အာဇိမ်ခံတဲ့နေရာပျော်ရွှင်တဲ့နေရာ comfort zone ကနေကျွန်တော်တို့ထွက်သင်ထွက်ပြီးတော့ဖရားခိုင်းတဲ့အလုပ်ကိုလုပ်ဖို့အရေးကြီးတယ်ဆိုတာတွေ့ရတယ်ကျွန်တော်တို့အနေနဲ့ကျွန်တော်တို့စန္ဒကိုလက်မြောက်ပြီးတော့ဖရားလိုတော်တိုင်းလိုက်လျှောက်ဖို့ကျွန်တော်တို့အနေနဲ့ကျွန်တော်တို့ဆက်ကတ်လိုက်တဲ့အခါမှာနော်ဆက်ကတ်လိုက်တယ်ဆိုရင်တခါတလေကျွန်တော်တို့လူတက်လို့ပြီးတော့ကျွန်တော်အားလုံးနော်တိတယ်တက်တယ်ဆိုတာမျိုးမဟုတ်ဘဲနဲ့ဖရားကဘာဖြစ်စေခြင်းလဲဖရားကဘာလှုပ်စေခြင်းလဲဘယ်သွားစေခြင်းလဲဆိုတာကျွန်တော်အနေနဲ့မေးမြန်းဖို့လိုတယ်ဆိုတာတွေ့ရတယ်ကျွန်တော်ဘယ်လမ်းကိုလျှောက်ရမလဲအဲ့အတွက်ကြောင့်ဖယားကကျွန်တော်ကိုဘယ်လိုစကားပြောလဲဒါတွေကိုသိရှိဖို့ရန်ကျွန်တော်အနေနဲ့ဖယားနဲ့ဆက်သွယ်ဖို့ဆူတောင်းတဲ့ချိန်ကိုယူဖို့ဖြစ်တယ်ဖယားအနေနဲ့လူသားတွေကိုစကားပြောတဲ့အခါမှာနနီးအဖြစ်ပြောတယ်နံပါတ်1အနေနဲ့နှုတ်ကပတ်တော်အဖြစ်ပြောတယ်နံပါတ်2အနေနဲ့ကျွန်တော်ကိုတမာကျန်းစာရဲ့စာသားအဖြစ်ကျွန်တော်ကိုစကားပြောတယ်ဆိုတာတွေ့ရတယ်အဲ့အတွက်ကြောင့်ကျွန်တော်တို့အနေနဲ့ဖခင်ကျွန်တော်ကိုစကားပြောတဲ့အခါမှာတန်ရှင်သောဝိညာဉ်တော်ကျွန်တော်တို့စကားပြောတဲ့အခါမှာနားလည်လက်ခံပြီးတော့လိုက်လျှောက်အသက်ရှင်မှုရေးကြည့်တယ်ဆိုတာတွေ့ရအဲ့အတွက်ကြောင့်ကျွန်တော်တို့အနေနဲ့ဖခင်ကျွန်တော်ကိုစကားပြောတဲ့အခါကျွန်တော်အနေနဲ့နားထောင်ပြီးကျွန်တော်လိုက်လျှောက်ဖို့ရေးကြည့်တယ်ဆိုတာတွေ့ရတယ်ဂျယ်ရမီခိုင်းနက်ခုနှစ်ငွေ23မှာဗာပြောလဲဆိုတော့ငါစကားကိုတင်တို့နားထောင်ပါဒါဆိုရင်ငါဟာတင်တို့ရဲ့ဖယားဖြစ်မယ်တင်တို့ဟာငါရဲ့လူတွေဖြစ်မယ်ဒါမကဘဲနဲ့ငါရဲ့စကားကိုနားထောင်ပြီးတော့ငါရဲ့အလိုတော်လိုက်လျှောက်ခြင်းအပြင်တင်တို့အတွက်အကျိုးရှိမယ်ဆိုပြီးတော့ဂတိပေးထားတာတွေ့ရပါတယ်အဲ့တွက်ကြောင့်ဒီနေ့မှာတင်တို့အနေနဲ့ဖရားတင်တို့ကိုနှုတ်ကပတ်တော်အဖြစ်စကားပြောနိုင်အောင်တန်ရှင်သောဝိညာဉ်တော်အဖြစ်စကားပြောနိုင်အောင်တင်တို့အနေနဲ့ဒူးထောက်ပြီးတော့ဆုတောင်းခြင်းချိန်များများယူဖို့လိုတယ်ဆိုတာတွေ့ရပါနှစ်တိုင်းယေရှုနဲ့အချိန်ယူပြီးတော့ငြိမ်သက်တဲ့အချိန်မှာဖရားနဲ့စကားပြောဆုတောင်းတယ်ဆိုရင်ဖရားအနေနဲ့ကျေလောင်သောအတာနဲ့တင့်ကိုသူ့ရဲ့အလိုဆန္ဒကိုပြောပြမှာဖြစ်ပါတယ်အဲ့အတွက်ကြောင့်ဒီနေ့မှာတင်တို့ကိုဖျားစကားပြောနိုင်ပါစေဖျားပြောတဲ့စကားကိုလည်းတင်တို့ကြားနိုင်ပါစေနားလည်နိုင်ပါစေမကဘဲဖျားပြောတဲ့တိုင်းလိုက်လျှောက်ခြင်းအပြင်တင်တို့အတွက်ကောင်းကျိုးဖြစ်နိုင်ဖို့ရန်တင်တို့ကိုဖျားကောင်းကြီးချပေးပါစေဆုတောင်းရအောင်ကောင်းငင်ဘုံ၌ရှိတော်မူသောကျွန်တော်တို့ကျွန်တော်တို့တဦးစီအတွက်ကိုရောရှင်အကြံရှိပါ၏ဤအကြံစီကိုကိုရောရှင်နှုတ်ကပတ်အားဖြင့်တန်ရှင်သောဝိညာဉ်တော်ဖြင့်ကျွန်တော်ကိုဖော်ပြပါ၏အထူးသဖြင့်ကျွန်တော်တို့ဒီငြိမ်သက်တော်နေရာ၌ဒူးထောက်စုတောင်းသောအခါကိုရော့အတန်ကိုကြားရပါ၏ကိုရော့အတန်ကိုကြားပြီးကိုရော့စကားကို
နာထောင်လိုက်ရှောက်ခြင်းအပြင်ကျွန်တော်တို့ပြောရှင်သောအသက်တာအောင်မြင်သောအသက်တာဖြင့်နေထိုင်နိုင်ဖို့ကျွန်တော်တို့အားလုံးကိုမဆတော်မူပါခရစ်တော်၏နာမတော်အပြင်ဆုတောင်းပါ၏ပါအာမင်